ဟုတ်ကဲ့ဗျဒါနောက်တစ်ခုနိုင်ငံတကာအခြေအနေပေါ့နော်ကျွန်တော်ပြီးခဲ့တော့အင်တာဗျူးမှာတော့အမေရိကန်ဘက်ကကျွန်တော် NDA ဥပဒေကြောင့်ကျွန်တော်ပြောပြီးဆိုတော့အခုနောက်ဆုံး UN လူချွေးကောင်စီကချတဲ့ဆုတ်ဖြတ်ချက်အကြောင်းကျွန်တော်တို့မပြောရသေးဘူးဗျဆိုတော့ဒါကတော့ဟိုဒါခုနအမေရိကန်ပေါ့နော်ဒါကတော့တကဘာလို့ပါပေါ့လူချွေးကောင်စီဆုတ်ဖြတ်ချက်ဒါပထမဆုံးအခြေလက်ဖြစ်တယ်ဆိုတော့အဲ့ဒါအခုနှစ်ခုခန့်လေးမှာပေါ့နော်ထလာဆိုတော့ဘယ်လောက်အရေးကြီးတဲ့တင်လဲဗျအခုဒီပုံမှန်2023ဝေဒော်လာရဲ့အတွက်ဆရာကတော့ပြောတဲ့ပြောသလိုပဲပေါ့နော်အလွန်ကျွေးကောင်စီရဲ့ဆုံးဖြတ်ချက်ချတယ်ဓမ္မဝင်ဆုံးဖြတ်ချက်လို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂလူချင်းကောင်စီကဆုံးဖြတ်ချက်ချတာဒီကပထမအဆုံးပေါ့ဒီမိုင်းထဲမှာဆိုတော့အရင်တော့ကြီးညာချက်စာတမ်းပဲရှိတယ်ပေါ့နော်ရှုံးချတဲ့ကြီးညာဒီကဆုံးဖြတ်ချက်ဆိုတာသက်ဆိုင်တဲ့နိုင်ငံသက်ဆိုင်တဲ့အဖွဲ့အစည်းသက်ဆိုင်သူတွေကလိုက်နာရမယ့် binding resolution ဖြစ်ပါတယ်။ဆိုတော့ဒီဆုံးဖြတ်ချက်ဟိုမလိုက်နိုင်ပါလို့မလဲဆိုတာတော့ဒီဆုံးဖြတ်ချက်ထဲမှာဖော်ပြထားတာတော့မတွေ့ဘူးပေါ့နော်ဆိုတော့ကျွန်တော်အနေနဲ့စောင့်ကြည့်ရမှာပဲလုံခြုံရေးကောင်စီအနေနဲ့သူတို့ရဲ့ဆုံးဖြတ်ချက်ကိုမလိုက်နာတော့စစ်ကောင်စီပဲလို့ဆက်လက်ပြီးအရေးယူဆောင်ရွက်မလဲဆိုတော့ကျွန်တော်စောင့်ကြည့်ရမှာနော်ကျွန်တော်ကတော့ဖြစ်စေချင်တော့ဒီဆုံးဖြတ်ချက်မှာတခါတည်းဒါတွေတောင်းဆုံးဖြတ်တယ်ဒါတွေမလိုက်နာအောင်ဆိုရင်ဘယ်လိုအရေးယူမယ်ဆိုတာတခါတည်းပါရင်တော့အကောင်းဆုံးပေါ့နော်ဒါပေမဲ့ထူးခြားတာတစ်ခုကကြတော့ဆရာတို့လည်းတွေ့ပါလိမ့်မယ်ဒီစစ်ကောင်စီကဆုံးဖြတ်ချက်ချတာပေါ့ကောက်ွက်ပဲလုံးဒီလုံခြုံရေးကောင်စီမှာစစ်ကောင်စီတို့ဆုံးဖြတ်ချက်ချတယ်ကောက်ွက်ပဲလုံးဝမရှိဘူးကောက်ွက်ပဲလုံးဝမရှိဘူးထောက်ခံမဲ့ဆက်နေမဲ့ဂျားနေမဲ့သုံးမဲ့နဲ့အတည်ပြုခဲ့တာဆိုတော့ဒီစစ်ကောင်စီဘက်ကဘယ်သူမှဘယ်နိုင်ငံမှရက်တည်ပြီးတော့ဒီဆုံးဖြတ်ချက်ကောက်ွက်မဲ့ပေးလို့တဲ့ဆန္ဒမရှိဘူးဆိုတော့အတည်နဲ့ပြနေတာပေါ့နော်ဟုတ်စစ်ကောင်စီကတော့ဟိုမလိုက်နာနိုင်ဘူးလို့သူပြောနေတာရှိတာနော်ဆိုတော့အခုတစ်ချိန်တည်းမှာပဲဒါ UN ဆွေးနွေးချက်တည်းမှာဒီအာဆီယံဆက်လုပ်ဖို့လဲပါတာပေါ့နော်ကျောအာဆီယံကြောင့်မေးချင်လို့ဒီနေ့ပဲဒီမနေ့ကဖြစ်သွားတာပေါ့နော်ဆိုတော့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားပေါ့နော်ကိုယ်စားလှယ်တော့နေပြီးတော့ဘယ်တော့သွားမလဲတော့မသိဘူးအင်ဒိုနီးရှားသမ္မတနဲ့မလေးရှားဝန်ကြီးချုပ်နဲ့တွေ့တဲ့ချိန်မှာအင်ဒိုနီးရှားမှာဂျကာတာမှာတွေ့တဲ့ချိန်မှာစစ်ကောင်စီဥက္ကဋ္ဌကိုလည်းတက်ပြီးတော့ဆွေးနွေးလက်ခံထားတဲ့ဆွေးနွေးချက်မူဝါဒချက်ကိုလက်ခံဖို့ထားပြီးတော့တိုက်တွန်းသွားတယ်ဗျအာဆီယံဥက္ကဋ္ဌလည်းဟိုဘယ်လိုခေါ်မလဲကိုယ်စားလှယ်တည်းလောက်မယ်လို့ထင်ပါတယ်မကြခင်ဆိုတော့ဘယ်လိုအာဆီယံဆက်ပြီးတော့ဘာလုပ်မယ်လို့ယူဆလိုက်လဲအာဆီယံဒီဥက္ကဋ္ဌတောင်းဝင်မျိုးခင်နောက်ဆုံးလုပ်ခဲ့တဲ့အာဆီယံထက်ကြီးစီဝင်ဒီမှာလောက်တော့ထက်ကြီးစီဝင်မှာဆိုရင်ဘာဆက်လုပ်မလဲဆိုတော့ဆုံးဖြတ်ထားတာတွေ့ရပါလိမ့်မယ်သက်ဆိုင်တဲ့ဟိုအဖွဲ့အစည်းတွေအကုန်လုံးနဲ့ထိတွေ့ရမယ်ဒီဆုံးဖြတ်ချက်ကို5 point consensus ကိုအော်အတိအကောင့်နဲ့ပေါ်ဖို့အတွက်ဆက်လက်ပြီးမလိုက်နိုင်ဘူးဆိုရင်ဆက်လက်အရေးယူတဲ့ဟာတွေစဉ်းစားဆောင်ရွက်ရမယ်ဖယ်ချင်စစ်ကောင်စီဒီထက်ပိုဖယ်ချင်ရဖို့အတွက်စဉ်းစားမယ်ဆိုတော့အချက်တွေပါတဲ့ဆုံးဖြတ်ချက်တွေရှိတာဟိုတွေ့ရပါလိမ့်မယ်ဆိုတော့အခုကတော့ဒီဥက္ကဋ္ဌအသစ်တောင်းဝင်ယူတာတစ်ပတ်လောက်ပဲရှိသေးတယ်ပေါ့နော်ဇန်နဝါရီကစာဆိုင်တယ်ဒီအချိန်မှာသူတို့နေတဲ့ဘဒုကိုအထူးကိုယ်စားလှယ်ခံမလဲဆိုတော့အရင်ဆုံးကြေညာရအောင်ပေါ့ပေါ့ဆိုတော့ဒါမဲ့အခုမလေးရှားဝန်ကြီးချုပ်နဲ့ပထမဆုံးဒီအရမလေးရှားဝန်ကြီးအသိဖြစ်တာဘာမှမကြသေးဘူးသူရပထမဆုံးကျွန်တော်နားလည်တာတော့သူရပထမဆုံးနိုင်ငံခြားခီးစဉ်ပေါ့အင်ဒိုနီးရှားကိုသွားလေတယ်အဲဒီမှာသူတို့နိုင်ငံခေါင်းဆောင်တို့ကပူးတွဲကြေညာချက်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ပါတာတွေ့တယ်ပြောကြတာတွေ့တယ်ဆိုတော့ဒီ5 point consensus ကိုအောင်တဲ့ဘိုးရက်သူတို့တန်တဲ့ချထားရဲဆိုတော့ဒါကတော့ဒီဟာထူးခြားတယ်ဆိုတာသူတို့အနေနဲ့ဆက်လက်ပြီးတော့ပြင်းပြထန်ထန်လုတ်ကိုက်သွားမယ်ဆိုတော့သူတို့ message ပေးတော့ပေါ့နော်အခုကတော့စစ်ကောင်စီကိုဖယ်ကျင်တာပို့ပြီးဖယ်ကျင်တာတခုတည်းမဟုတ်ဘူးစစ်ကောင်စီကိုဖယ်ကျင်ရမယ်ကျွန်တော်တို့ရဲ့ပြည်သူလူထုကိုကိုယ်တိုင်ဝန်ကိုစားပြုနေတဲ့ NUG အစိုးရနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေအကုန်လုံးနဲ့အာဆီယံအဖွဲ့ကြီးအာဆီယံဥက္ကဋ္ဌရဲ့အဖွဲ့ကြီးအနေနဲ့ထိတွေ့ဆက်ဆံပြီးတော့မြန်မာနိုင်ငံမှာဖြစ်နေတဲ့ဒီအကြမ်းဖက်မှုတွေရပ်ဆဲဖို့အတွက်ဒီလူခွင့်ရေးတွေဆုံးရှုံးနေတာရပ်ဆဲချုပ်ပေါင်းရက်ဆက်ဖို့အတွက်လည်းအထူးသဖြင့်ဒီ humanitarian crisis ခေါ်တဲ့အခုဆိုရင်လူသန်းပေါင်း1.5 သန်းကျော်ကျော်စစ်ပြေတော့ကတည်းစစ်ဆောင်နေဖြစ်နေပြီမြန်မာနိုင်ငံလူရဲ့35,000ခန့်လုံးခန့်ကအကူအညီတွေလိုနေတယ်ဆိုပြီးတော့ကုလသမဂ္ဂရဲ့အကူအညီလိုတဲ့အခအကွက်လိုဆိုပြီးကုလသမဂ္ဂရဲ့နောက်ဆုံးစာတမ်းမှာတွေ့ရတယ်အဲ့ဒီ humanitarian crisis ကိုဒီဒေသကိုလည်းကြရရိုက်နေဒေသလူကြုံရေးကိုကြရရိုက်နေအဲ့တော့ဒီအောင်ဖြည့်ရှင်းဖို့အတွက်က NUG အစိုးရနဲ့သက်ဆိုင်တဲ့
အဖွဲ့အစည်းတွေအားလုံးတိုင်းသားလက်နက်ကိုင်အုပ်စုတွေပါဝင်ပေါ့နော်လက်တွဲပြီးတော့ဖြေရှင်းရမယ်လို့ကျွန်တော်ပြောချင်ပါတယ်တော့ကြောင့်စစ်ကောင်စီကိုပုံပြီးဖယ်ချင်ရမယ် NUG အစိုးရနဲ့ထိတွေ့ဆက်ဆံအောင်လို့ဆိုတော့ပြောကြချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့တော့ဒီအခုကတော့2023ဆက်ပါတော့မနေ့ကတော့10ရက်ပေါ့နော်10ရက်ရှိပြီပေါ့ဆိုတော့ဘာဖြစ်လာနိုင်လဲပေါ့နော်ဆိုတော့အခုစစ်ကောင်စီကလည်းရွေးကောက်ပွဲကိုတောင်းမဲ့သဘောရှိတယ်ပေါ့အခုကမစင်းကောက်ပြီဒီဘက်ကလည်းကျွန်တော် UNG ဒီမိုကရေစီအားစုဖွဲ့ဒါလက်မခံဘူးတုတ်ပြန်မှုတွေရှိလာမယ်ကုလသမဂ္ဂနဲ့ကျွန်တော်အာဆီယံလည်းအားလုံးပါဝင်တယ်ဆိုတော့ဆိုချက်တွေအများကြီးပေါ့နော်နိုင်ငံချင်းသားလုပ်ပေးရေးတို့အကြံဖတ်မှုရတရေးတို့အားလုံးပါဝင်တဲ့ဆွေးနွေးပွဲတို့ပြောတဲ့အခါကျတော့အဲနိုင်ငံတကာပြောတဲ့ဆွေးနွေးပွဲတွေမျိုးဖြစ်လာနိုင်လားလာမဲ့6လလောက်ထဲမှာပေါ့ဒါမှမဟုတ်ဒီစစ်ကောင်စီကရွေးကောက်ပွဲကိုခုနမဲဆွဲတာမျိုးလို့လို့ကကျွန်တော်ဘယ်လိုခေါ်မလဲအပြန်လာတက်ခတ်မှုတွေဟိုများလာမလားဘယ်လိုများမြင်လဲပြလာမဲ့6လလောက်အတွင်းမှာပါတယ်ဖြစ်လာမယ်လို့မှန်းလဲလာနေ6လအတွင်းမှာအကောင်လုံးဖြစ်နိုင်ပါတယ်နော်ဆိုတော့တေကြတော့တော့တိုက်ပွဲတွေပုံပြင်းထန်လာမယ်ခုနကတော့ပြောတိုက်ပွဲဆိုတာစီးရဲတခုလည်းမဟုတ်ဘူးခဏပေါင်းဆိုတော့တိုက်ပွဲအရှင်ုံတွေပုံပြင်းတယ်လာဆိုတော့စစ်ကောင်စီအတွက်ပုံပြီးအချက်တွေတွေ့တော့ဒါပေမဲ့စစ်ကောင်စီကလည်းဒီမင်းအောင်လည်းဥဆောင်တဲ့စစ်ကောင်စီကလည်းသူတို့အချက်တွေထက်ထွက်ဖို့အတွက်ဒီရွေးကောက်ပွဲဆိုတဲ့ဟာသူတို့ရဲ့ဂျွာတခုပေါ့သူတို့လှုပ်ချင်လည်းလှုပ်မယ်မလှုပ်ချင်လည်းမလှုပ်ဘူးနော်ဒီဟာလက်ပြားတော့လည်းဖြစ်နိုင်တယ်ဒါပေမဲ့ဒီကျွန်တော်အနေနဲ့ကတော့ဒီရွေးကောက်ပွဲကိုစတင်တာကျွန်တော်ကဏ္ဍတခုဒါပေမဲ့ကျွန်တော်ရဲ့ຫນွေອູ້ຕໍ່ລາຍອောင်ມຽນຜູ້ອືປັ້ນດັນຜູ້ປັ້ນດັນຫນွေອູ້ຕໍ່ລາຍອောင်ມຽນຜູ້ອ້າຍດ້ວຍຜູ້ເຈົ້າເຮົາແຍກຊິມາປັບໄປແລ້ວລົງອໍຕໍ່ລາຍອິນຫາສຸດີສະນັ້ນດີຫາຜູ້ຕຸຍແຍກຍືກອກປ່ວຍອະທຸຈອງຍືກອກປ່ວຍຜູ້ອາຍຸອຍັງໄຊນີ້ລູຕະຄຸແດແລ້ວບໍ່ຜິດເຈົ້າເຮົາກໍອະດິກຫນွေອູ້ຕໍ່ລາຍອောင်ມຽນຜູ້ດ້ວຍອະຊິງອົງໝິດປີວ່າລົງຕໍ່ມາດາມາແລ້ວປີດູລູທຸແດຄັນຊາຫນີຫາແດດຸກຂະນີ້ອະມຽນຊົງຄິໃຫຍ່ບໍ່ເນາະສະນັ້ນຄຸນນະລົງກໍບອກສູລູຕະຄຸစစ်တပ်ဖြစ်တဲ့နာဒီစစ်ကောင်စီမှာမကြိုက်တဲ့စစ်တပ်ထရားလူတွေရှိမယ်စစ်ဘုံချုပ်တွေရှိမယ်သူတို့အနေနဲ့ဒီအကြမ်းဖက်စစ်ကောင်ဆောင်တွေကိုဖယ်ချင်ဖယ်ရှားပြီးတော့ပြည်သူလူထုရဲ့လက်ထက်အောင်အာဏာပြန်အပ်ခြင်းအပြင်သူတို့အနေနဲ့အခုအမှန်တရားကိုသူတို့လုံးကင်သွားနိုင်သူတို့မဟုတ်ရင်ယာစုမှုကြီးတွေဖြည်းဖြည်းတစ်ဖြည်းဖြည်းပို့ပို့ပြီးတော့ပြင်းတာသူတို့ကျူးလွန်တဲ့အဖြစ်တွေဆိုတော့ဒီအမှန်တရားကိုဘက်ကရပ်တည်ဖို့အတွက်မင်းအောင်နိုင်ပါဝင်ဒီအကြမ်းဖက်ခေါင်းဆောင်တွေဖယ်ရှားပြီးတော့ပြည်သူလူထုလက်ထက်အများဆုံးအာဏာအလိုက်သူတို့အတွက်လည်းကောင်းတယ်ဒီပြည်သူလူထုတွေလည်းခံစားရဒုက္ခလည်းအများဆုံးခင်းငိမ့်သွားမယ်ဒါပေမဲ့တနည်းမို့တနည်းပါတော်လိုင်းအင်အားစုတွေကတော့တန်တဲ့တန်ချထားပြီးအချိန်ကုန်မြင့်ပြီးတိုက်ပွဲဝင်မယ်သူတို့ရဲ့ညီညွတ်ညွတ်နဲ့တိုက်ပွဲဝင်ခြင်းအားဖြင့်ပြည်သူလူထုတွေရဲ့တိုင်းသားပြည်သူလူထုတွေရဲ့တညီတညွတ်ထဲနဲ့လက်တွဲပြီးလုပ်ခြင်းအားဖြင့်စစ်ကောင်စီရဲ့တပ်တန်းကတိုးသွားမယ်အပြန်ဆုံးကြဆုံးအောင်ကျွန်တော်လုပ်အောင်လဲဆိုတာတနည်းတန်းချတာပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော် AUG ဟုတ်ကဲ့ပါရေးပြောပွဲကိုဦးကျော်ဆိုကျေးဇူးတင်ပါတယ်